င်္ဂလာပါခင်ဗျာကျွန်တော်တို့နေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဒရိုက်တာကစကားပြောမှားခဲ့တာကြောင့်ပရလောကတာအားလုံးကားပေါ်ကိုအကုန်တက်လိုက်လာတာကြုံခဲ့ရတယ်လို့ဆိုလာတဲ့ဝါရဲ့သယုံဆောင်ကြီးဇော်ဦးကြောင့်ကိုဖော်ပြပေးကြပါမယ်ဝါရဲ့သယုံဆောင်ကြီးဇော်ဦးကတော့ရိုက်ကွင်းမှာပရလောကတာတွေနဲ့ကြုံတွေ့ရတဲ့အကြောင်းအခုလိုပြောပြခဲ့ပါတယ်ရိုက်ကွင်းပြီးတော့ဒရိုက်တာကအားလုံးကားပေါ်ကိုပြန်တန်းလို့ပြောလိုက်တာစကားပြောမှားသွားတယ်သီယဆောင်တွေမှာအဘကြံတဲ့သူတွေမတက်နဲ့ဆိုပြီးသူကခွဲကြမပြောနိုင်မိဘူး။အကုန်လုံးကားပေါ်ပြန်တက်ကြဆိုတော့တရားတွေပါအကုန်တက်ချလာတာဆိုပြီးတော့ရိုက်ကွင်းမှာပရလောကနဲ့ကြုံခဲ့ရတဲ့အကြောင်းကိုပြောပြလာခဲ့ပါတယ်။ပရိသတ်တအုပ်ကလည်းပဲအဲ့ဒီတုန်းကကိုတွေးပါရိုက်ကွင်းရိုက်နေလို့ဝင်ကြည့်တာအစားကဇလန်းအရာသီယဆောင်နဲ့ထင်တာနောက်မှဝင်ပူးကြတာတွေကတယောက်ပြီးတယောက်မလို့ဥဆောင်ဦးလည်းထုံမနိုင်လို့အဲ့ဒီနေ့ရိုက်ကွက်သိမ်းလိုက်ရတယ်။ညဆန်နိုင်ခွဲကြော်ကြီးကိုရှိမာတဲ့ဝင်ပိုးတာ၄ယောက်ဆက်တိုက်ပဲ။ဥဆောင်ဦးကလည်းပဲဇက်ကားတွေကအတိုင်းပဲစူပူချိန်မောက်ပြီးထုံလိုက်တာလို့ဆိုပါရယ်။အဲ့ဒီနေရာကအင်မတန်မှကြမ်းတဲ့နေရာပေါ့နော်။လာနေ BOC ဝင်းထဲမှာအတကအမှတ်နှစ်လားမသိဘူး။အတကအမှတ်နှစ်ဖြစ်လိမ့်မယ်။အဲ့ဒီမှာညပဲကြီးမိလောင်တဲ့အခါအဖက်ပြပိုင်းနဲ့ရဲတဲ့ခါကျတော့အရန်ကြမ်းတော့ခါကျတော့အဲ့မှာရှိတဲ့တရေရတယ်အများကြီးပဲလို့ပြောတယ်အများကြီးပဲဆိုတော့တေးအဲ့မိလောက်တဲ့အခါရဲ့တဲ့အခါကြာတော့ဟိုစုရတော့ဘောကွာအခွက်တွေရောက်တရာလောက်ကြောင်းကြောင်းသားအရွယ်လေးတွေစုပြီးတော့မိလောက်တော့အိုးအိုးရဲ့အဲ့ဒီအချိန်မှာတရေရဝင်ပူတာအဲ့ကံခံနေတော့ဘူးဆိုတော့ဒါအဲ့လူငယ်ကြောင်းသားအရွယ်ရောက်တရာရဲ့စုပေါင်းစွာအားဒဏ်မိလောက်နေဒီတက်ဒီသူ့နေရဲ့အဆောင်ကြီးမီလောင်သွားတယ်ဆိုတာကြီးကိုဟိုပါပေါ့သိုးရင်ဖြစ်လာပြီးတော့သိုးရင်ပူပါနဲ့စိတ်ကအဲ့ပရလောကသားတွေပေါ်ရက်ခတ်သွားတော့ဝင်ပူးရတာပူရတော့ပူရဆိုတာလေခါတဲ့ဝင်ပူးအိမ်မောက်အဲ့တက်ကြီးရဲ့အပေါ်ရကိုတက်ပြေးပြီးခုံချအဲ့အဲ့လိုအတင်းဖန်းဆွေးရဒီအောင်ပြည့်ရပူရညာဘောတော့လေဟိုအတွက်ကနေစီနေဆိုအော်ဒီလိုအဲ့လိုပေါ့တန်တဲ့ကြီးနဲ့အော်သူကပြေးအတင်းလိုက်မှန်းကူတော့ဟိုလေအဲ့မှာတရားကိုထဲသောရွှေကျော်စေးရဖြစ်နေတာဖြစ်နေတော့အ мян ထုတ်ရတာအ мян ထုတ်နေတဲ့အ мян ထုတ်အ мян ရဲ့အ мян ထုတ်အ мян ရဲ့ပြီးတော့မကားဘောပြန်တဲ့ပြန်တဲ့ပြန်တဲ့အဲ့တော့ရှင်းသမားလူတွေအားလုံးပြန်တဲ့ကားဘောပြန်တဲ့ကားဘောတက်တဲ့အဲ့လိုစကားပြောမှားရတာဒါကြီးကားနေပြီကားဘောပြန်တဲ့တော့ရတဲ့ခါကျတော့အားလုံးပြန်တဲ့ဆိုတော့ဖွဲကြပြီးတော့ပြောတယ်သူကစကားပြောတာရန်တရားလူတွေလေပါဝင်တဲ့သေုပ်ဆောင်တွေအားလုံးပြန်မအပပြန်တဲ့သူတွေမတက်နဲ့နော်။ပါဝင်တဲ့သူတွေအားလုံးပြန်တက်ပြန်တဲ့သူတွေမတက်ရအဲ့လိုပြောပြတဲ့အပါဘို့ကုန်တက်ဆိုတော့သေးတွေပါကုန်တက်ပြီပါဘို့။အဲတန်လေးကနေပြီးတော့ရန်ကုန်ရောက်ပေါ်သေးတွေကသူတို့ပြန်ပြီးတော့ထွက်တဲ့ခါကျတော့သူ့လေးဘိုးကြီးကတားရတယ်တဲ့။နေကူးဝင်မရှိဘူးပေါ့။သူကပူပြီးကတ်ပါသွားတာဘို့။အဲအဲ့ညာကြီးကဈေးုံကြီးတဲ့ရင်တော့ဟိုလူရကွာဆင်းလို့ကဂျမကင်ပီတာကြီးပေါ့လူတွေတက်ပြတ်ခဲ့တာဒီဈေးုံကြီးရင်ခွဲတိုက်ကြီးအဲ့ညာကြီးအကုန်လုံးပြတ်ပြီးတော့ဘွားချုပ်ပြီးတော့ဟိုပါပေါ့သာသူညောင်းလို့ပြောတာအရင်ကြမ်းတယ်နောက်ပြီးတော့မင်းကလေးတွေရောယောက်ျားလေးတွေပါတော့ဇုံတွဲလေးတွေပါတာတော့အဲ့မှာအမောင်ကြီးတဲ့မှာကြာတော့နည်းနည်းပါးပါးတော့မခွဲမရလေးတွေရှိတာပေါ့အဲ့ဒါတွေကိုသူတို့ကကြိုက်ဘူးဒီလိုရေရမှာလဲဒီရင်းနေသေးတဲ့အဲ့ကလေးအလောင်းကြီးလည်းအများကြီးပဲသေးရတယ်အပြည့်ပဲဒါတော့အမှတ်တရပါဆက်လက်ပြီးတော့သူမအနုပညာအလုပ်တွေဆက်မလုပ်ဖြစ်တော့တဲ့အကြောင်းကိုပြောပြလာတဲ့နရတ်အကြောင်းကိုဖော်ပြပေးချင်ပါတယ်ပြောဆောင်နရတ်ကတော့အနုပညာအလုပ်တွေရင်နာထားတာနှစ်တော်ကြာနေတာဖြစ်ပြီးပြောရည်မျိုးမှာခွေးကလေးတွေအလားပင်ဆိုင်ဖွင့်ပြီးတော့အေးအေးချမ်းချမ်းနေထိုင်နေတာဖြစ်ပါတယ်နရဟာ၃ခွက်ခွဲရုပ်ရှင်ရိုက်ပြီးတော့အကယ်ဒမီရမယ်လို့သတင်းတွေထွက်ပြီးတဲ့နောက်အကယ်ဒမီစုနယ်လွှဲချုပ်ခဲ့ပါတယ်။ဒါကြောင့်လည်းပဲအမှုပညာအလုပ်တွေစမလို့ဖြစ်ပေနဲ့အေးချမ်းချမ်းနေထိုင်နေတာဖြစ်ပါတယ်။ဒီနေ့မှာတော့နရကသူ့မှာအမှုပညာအလုပ်တွေစမလို့ဖြစ်တော့တဲ့အကြောင်းကိုပြောပြလာခဲ့ပါတယ်။ပြည်ဦးရွယ်မှာလာရိုက်တဲ့ဇက်ကတိတ်လည်းမပင်ပန်းမှုဆိုရင်တိုက်ဆိုင်ခဲ့ရှိတော့ရိုက်ပြီးမှပါအရန်ပင်ပင်ပန်းပန်းလည်းမလုပ်ချင်တော့ဘူး။ကိုပါမှဖြစ်မယ်ကိုနဲ့မှဖြစ်မယ်ကိုနဲ့တအားလိုက်ဖက်တဲ့ဆိုရင်အဲ့လိုမျိုးဟာမျိုးမှမဖြစ်မနေဆိုရင်တော့ရိုက်ပင်းဖြစ်မှာပါကိုယ့်ရဲ့ breath အတွက်လောက်ရောက်မဲ့ဟာမဟုတ်ဆိုရင်တော့လုတ်ပင်းဖြစ်မှာပါ breath တည်းကြိုက်တဲ့ဇက်ရုပ်ပေါ့သူတို့ဘာဇက်ရုပ်ကြိုက်မလဲသူတို့ကြိုက်တဲ့ဟာဆိုရင်ရိုက်ပင်းဖြစ်မှာပါအမားတို့ကြတော့အလှပနဲ့သွားတာမဟုတ်ဘူးပညာနဲ့သွားတာဆိုတော့တကယ့်ကိုဇက်နှစ်ပြီးသွားတာပါအလှပမင်းသမီးမဟုတ်ဘူးတဘာဝမင်းသမီးပါကိုယ်နဲ့တူတဲ့သူကမရှိတော့
ကိုပဆန်နဲ့ကိုထုံရိုက်တော့မှဘာမှပြင်မရဘူးတဝက်တောင်ပြင်မရဘူးဘာမှလည်းနားမလဲတော့ပညာပဲရခဲ့တယ်ပြိဿချိုက်တဲ့ item လုပ်ပြီး academy ဘုတ်ဖွဲ့ချိုက်တဲ့ item မလုပ်တတ်တော့နှုတ်ထွက်လိုက်တာအရှုံးပေးတော့နှလုံးအေးတယ်လေအလကားပြောတာပါပင်ပန်းလို့ပါတဲ့စိတ်နဲ့လုံရတာဒိန်တော့ကစိတ်ဆောင်မှလုံလို့ရတာဆိုတော့အဲ့လိုစိတ်ရဖို့မလွယ်တော့ဘူးလို့ပြောပြလာခဲ့တာဖြစ်ပါတယ်နရက်တယောက်လည်းစိတ်ချမ်းသာကိုချမ်းမာပါစေလို့ဆုတောင်းပေးလိုက်ပါတယ်ဆက်လက်ပြီးတော့တရုတ်မှာမိုးသည်ထန်ပြီးတော့မြေပြိုကလူခုနှစ်ဦးပြောင်းဆုံးနေတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။တရုတ်နိုင်ငံအနောက်တောင်ပိုင်းစစ်ချန်ပြည်နယ်မှာဇွန်လ28ရက်မနက်စောပိုင်းကမိုးသည်ထန်စွာရွာသွန်းပြီးတော့မြေပြိုခဲ့လို့လူခုနှစ်ဦးပြောင်းဆုံးနေတယ်လို့နိုင်ငံပိုင်ရုပ်သံ CCTV ကထုတ်ပြန်ပါတယ်။စစ်ချန်ပြည်နယ်ဝမ်ချန်ခဲမှာရှိတဲ့မြန်းစီမြို့နယ်နဲ့ဝဲကျုံမြို့နယ်တွေမှာမိုးသည်ထန်စွာရွာသွန်းမှုကြောင့်မြေပြိုမှုတွေဖြစ်ပွားခဲ့ကြောင်းခရိုင်အရေးပေါ်စီမံခန့်ခွဲမှုပြုလုပ်ပါဆိုပါတယ်။အင်္ဂါနေ့မနက်10နာရီခွဲလောက်ထိပ်မြေပြိုမှုဘေးဒဏ်ခံပြည်သူ900ကျော်ကို100ရှိပြောင်းထားပါတယ်ပြောင်းဆုံးနေတဲ့သူကိုရှာဖွေကယ်ဆယ်ရေးဝန်ထမ်း400ကျော်ကိုဆင်လွတ်ထားတယ်လို့နိုင်ငံပိုင်မီဒီယာကဖော်ပြခဲ့တဲ့ကြောင်း CCTV ကထုတ်ပြန်ပါတယ်2008ခုနှစ်တုန်းကဝမ်ချန်ခရိုင်ဟာပြည်ဟာ 8.3 ညအစင်းရှိတဲ့စစ်ချွန်ငလင်းရဲ့ဗဟိုချက်ပြက်ခဲ့ပြီးလူပေါင်း 9,000 နီးပါးကွယ်လွန်ခဲ့ပါတယ်ရှင်ဆက်လက်ပြီးတော့တရုတ်မှာမြေပြင်ဝေဟင်နှမျိုးသွားနိုင်တဲ့ကမစ္စတင်ဆွေအကြောင်းကိုဖော်ပြပေးကြပါမယ်တရုတ်အစိုးရပိုင်းကားထုတ်လုပ်တဲ့ကွမ်ဂျိုအော်တိုမိုဘိုင်းဂရုဂျီစီကုမ္ပဏီကတော့ဇွန်လ26ရက်က၄ချောင်းနဲ့၉ချောင်းနှစ်မျိုးမောင်းနေနိုင်တဲ့ကားကိုထုတ်ပေါ်ပြသခဲ့ပါတယ်။ဂျီစီကုမ္ပဏီကတော့အနာဂတ်ကာလမှာလက်တွေ့ကျတဲ့သယ်ယူပို့ဆောင်ရေးစနစ်ဖြစ်စေဖို့သူတို့တနာနဲ့ဖွံ့ဖြိုးတိုးတက်မှုကိုညှင့်တင်ပေးတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။ဂိုဂီလို့အမည်ပေးထားတဲ့ထိုင်ကုန်တစ်စင်းမှာဘေးလေးကိုကိုယ်တဲ့တစ်ခုနဲ့ရဟပန်က6ဆုံးတက်ဆင်ထားတဲ့ခီးတဲ့တင် drone ကိုပေါင်းဆက်ထားပြီး drone နဲ့ကိုယ်တည်းဟာပြန်တန်းခြင်းမပြုမီမှာတိကျဖြစ်ပါတယ်။ GAC ဟာခီးတဲ့တအုပ်နဲ့အတူတူပြန်တန်းနေတဲ့ရှင်ကိုဇွန်လ26ရက်မှာတရုတ်မီဒီယာတွေကိုပြသခဲ့ပါတယ်။ဇင်းတော့နဲ့ထုတ်လုပ်မှုအတွက်အချင်းစီအားစတဲ့သင်းစိတ်ချက်လက်တွေကိုထုတ်ပြန်ကြေညာတာမျိုးမရှိဘဲနဲ့ကုန်သတ်မှုပြုရာမှာအချိန်ကြာမြင့်နိုင်တယ်လို့ပုံလေးမှုဆောင်တူပါဆိုပါတယ်တရုတ်နိုင်ငံမှာဓာတ်ပုံပညာနဲ့စိုက်ပျိုးရေးအတွက်ဒုံးတွေကိုတုံးမြင့်တုံးပြုနေပေမဲ့နိုင်ငံရဲ့အခီးတဲ့အသုံးပြုဖို့အတွက်စီမင်းစည်းကမ်းတွေမရှိသေးပါဘူးတရုတ်နိုင်ငံမှာခီးတဲ့တင်ဒုံးတွေကိုတည်တင်ထုတ်လုပ်တဲ့တခြားကုမ္ပဏီဖြစ်တဲ့ ASIC ကစတင်နဲ့ Astron လည်းပါဝင်ခဲ့ပါတယ်ကွမ်ဂျိုးရှန်ချန်ဟောင်ကောင်နဲ့မကောက်စတဲ့မြို့ကြီးတွေနဲ့ပင်လယ်နဲ့နှီးပြီးကျယ်ပြန့်တဲ့မြဝချုံပေါ်ဒေသတွေရှိရာတရုတ်နိုင်ငံတောင်ပိုင်းမှာပြန်တန်းနိုင်တဲ့ကားတွေဝယ်လို့အားကိုကြီးစီကမျှော်လင့်နေပါတယ်။ပြန်တန်းနိုင်တဲ့ရင်ကျော်တွေဖြင့်ပြန်တန်းနိုင်တဲ့ရင်တွေဖြင့် GAC ကတရုတ်နိုင်ငံရဲ့ပုံမှန်မော်တော်ယာဉ်စျေးကွက်တွေမှာပြန်ဆိုင်မှုပြင်ထန်လာဖို့ခေတ်မီနည်းပညာတွေဖွံ့ဖြိုးတိုးတက်မှုကိုအရှိန်မြှင့်ရှိမှန်းထားပါတယ်။ဟိုက်ဒရိုဂျင်အင်ဂျင်နဲ့လျှက်စစ်ပါဝါကိုအသုံးပြုတဲ့ hybrid ကားတစ်စီးကိုလည်းထုတ်ပေါ်ပြသခဲ့ပါသေးတယ်။ GAC ကုမ္ပဏီကတော့ ammonia ကိုအသုံးပြုတဲ့အင်ဂျင်တွေကိုလည်းသုတေသနပြုနေပါတယ်ရှင်။ဆက်လက်ပြီးတော့ American မှာ Nissan နှမောင်းနဲ့မိုးကြုံမုန်တိုင်းတိုက်ခတ်ပြီးတော့လူသုံးဦးကွယ်လွန်သွားတဲ့ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ American အနောက်နယ်ပိုင်းနဲ့တောင်ပိုင်းမှာဇွန်လ25ရက်က Nissan နှမောင်းနဲ့မိုးကြုံမုန်တိုင်းတိုက်ခတ်ခဲ့လို့နေအင်းဒါဇင်နဲ့ချီပြင်းစင်ခဲ့ပါတယ်။ Indiana နဲ့အာဆင်ဆက်ပင်နယ်မှာလူသုံးထက်မနည်းကွယ်လွန်ခဲ့တယ်လို့အာနာပိုင်တွေကဂျွန်လ26ရက်မှာပြောပါတယ်။အင်ဒီယားနားနဲ့အာကင်ဆက်ပင်နယ်အနယ်ပိုင်းမှာတနင်္ဂနွေနေ့ကနေစင်မောင်းနဲ့ပြင်းထန်တဲ့မုန်တိုင်းတွေအများပြားတိုက်ခတ်ခဲ့တယ်လို့အမျိုးသားမှုလူ့သားဌာနကဆိုပါတယ်။အင်ဒီယားနားပင်နယ်မာတင်မြို့နယ်ကအရေးပေါ်အရာရှိတွေကတော့အဲ့ဒီဒေသမှာလူတအုပ်ကွယ်လွန်တာကိုအတည်ပြုခဲ့ပါတယ်။အရေးပေါ်စီမံခန့်ခွဲမှုဌာနညွှန်မှုကင်မရွန်ဟော့ဖ်ကတော့ကွယ်လွန်သူရဲ့အဖော်ဖြစ်ပြီးတော့ထရရတဲ့သူကိုစေယုံစီလေးနဲ့ပို့ဆောင်ထားရလို့ဆိုပါရယ်သူတို့ဟာမုံတိုင်းတန်ကြောင့်ပြက်စီးသွားတဲ့နှစ်ထပ်တက်လုံးအိမ်ထဲမှာနေထိုင်ခဲ့ကြတာပါနောက်ထပ်အသေးစိတ်အချက်အလက်တွေကိုချက်ချင်းမသိရသေးပါဘူးတနင်္ဂနွေနေ့ကပြင်းထန်တဲ့မုံတိုင်းကြောင့်အာကင်ဆက်စ်ပင်နဲ့ခါတိုင်းမျိုးကအိမ်တလုံးပေါ်တိပင်းပြူကြလို့လူနှစ်ဦးကွယ်လွန်ခဲ့တယ်လို့လူနှုတ်ညို့နဲ့ရဲရရှိရောကအတည်ပြုခဲ့တယ်လို့ CBS မြို့သတင်းဌာနကတွေ့ပဲအရာရှိကဆိုပါတယ်တရင်းနာနေမနက်ပိုင်းဒီအမေရိကန်ပြည်တော်စုအနောက်နယ်ပိုင်းနဲ့တောင်ပိုင်းမှာရာသီဥတုကြောင့်လျှက်စစ်တအား35သိန်းလောက်လျှက်စစ်တအားပြတ်တောက်မှုဖြစ်ပြီးကြုံတွေ့နေရတယ်လို့လျှက်စစ်တအားပြတ်တောက်မှုခြေရာခံတဲ့ website ကဖော်ပြထားပါတယ်ဆက်လက်ပြီးတော့တာဂိတမှာတန်ရာတွေနဲ့လဲချကွယ်လွန်နေတဲ့အမျိုးသားတအုပ်တွေ့ရှိတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်ရန်ကုန်တာဂိတမြို့နယ်ရှုကင်းသာလမ်းမကြီးဓမ္မရုံမှတ်တိုင်နေမှာဂျွန်လ28ရက်ဒီကနေ့မနက်အစောပိုင်းကအမျိုးသားတအုပ်တန်ရာတွေနဲ့လဲချကွယ်လွန်နေတာကိုတွေ့ခဲ့ရတယ်လို့တာဂိတမြို့နယ်လူမှုကွန်ရက်အသင်းတွေကသိရပါတယ်ဒီနေ့မနက်အစောပိုင်း 9:20 လောက်ကလူတအုပ်လဲချနေတယ်လို့
လက်တော်လက်လာတွေကကယ်ဆယ်အသင်းတွေကိုဖုံးစပ်အကြောင်းကြားခဲ့တာပါ။မြို့ကန်ကယ်ဆယ်အသင်းတာဝန်ရှိသူတဦးကတော့မနက်စောစော9နာရီကျော်လောက်ကတွေ့တယ်လို့ဖုံးစပ်လို့သာတာပါ။ခေါင်းနဲ့မျက်နှာတော့ထိခိုက်ထားတဲ့ဒဏ်ရာတွေရှိတယ်။သက်ဆိုင်ရာကလာစစ်ပြီးပါပြီ။ဘသူလဲဘယ်ကလဲတော့အတည်ပြုနေသေးပါပဲလို့ဆိုပါရယ်။ကွယ်လွန်သူဟာအသက်20ခန့်ရှိတဲ့အမျိုးသားတဦးဖြစ်တယ်လို့သိရပြီ။ဦးခေါင်းနဲ့မျက်နှာမှာထိခိုက်ထားမိတဲ့ဒဏ်ရာတွေနဲ့သွေးထွက်လို့နဲ့ဒဏ်ရာရရှိကသက်ဆိုင်ရာနဲ့ကယ်ဆယ်အသင်းတွေရောက်ရှိချိန်မှာတော့ကွယ်လွန်နေပြီလို့သိရပါရယ်။ကွယ်လွန်သူမျိုးသားရဲ့မိသားစုအနေနဲ့အဆက်အသွယ်မရသေးဘူးလို့သိရပြီ။အောင်နိုင်သူလူနာတင်ကားနေရန်ကိုပြည်သူစေယုံကြီးကိုပို့ဆောင်ပေးထားပါရယ်။ကျော်လ26ရက်ညပိုင်းကလည်းတာကေတာအီယောင်ဝန်လမ်းမကြီးပေါ်မှာအသက်50အရွယ်အမျိုးသမီးတဦးဒဏ်ရာရနဲ့လဲကျနေတာကိုရက်ကွက်နေသူတွေကတွေ့ရှိခဲ့ပြီးတော့ကယ်ဆယ်အသင်းတွေကစေယုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါရယ်ရှင့်။